တော့ကတော့တော်ရတယ်မို့ point တိုင်းပြီးကလင်း꽌လူလေးကစပပတောင်းတော့တောက်စက်တင်ပါကျွန်မငောပစံအခွင့်တော်ကြီးကဟာနုကတော့ကန်စီပြန်နေချပ်လိုက်တော့ညီသေးစနုက꽌ကရာ꽌တော့တက်ကရစ်တဲမာရကလည်းခေတမ်ခေအတိုင်းလဟမြေတိန်꽌ပိုင်ဖို့ပနန်တော့ဒါတော့ကန်စီပြန်စာတော့နေမတိုင်းကလောင်ကောကရာနော်ဟပက်လေးကလင်းကရုံမနန်အတော့ကောကွမ်လူလေးတော့ကောတရလော်စောတော့ကလိမ့်မြန်မကန်တာကောညီသေးစတော့ဟမ်လေလာဟာနုကတော့ကန်စီပြန်လေးပလင်းတော့ကတိညီသေးစနုကောကွမ်ကရာကွမ်ပါလေစမ်ကောကွမ်လူလေးလူကြီးဝင်းပြန်ကွမ်လေကွမ်နောက်တော့ကောဟာနုကိုင်ဖွက်တာပွားတိုက်တော့တကရစ်တဲပိုင်လေမောင်ခနိုင်ပလိုက်ပွားရာညီသေးစလူလေးတော့ကောငိုတော့ကလိမ့်တဲ့ဟာနုကပွားတိုက်တာကန်စီပြန်ကတပန်းကုံတပနာပလေဘာကွန်ကာကရင် KNLA ပါလပိုက်တော့ညကရစ်တဲပိုင်လေမနေမတော့ခွင့်မို့နော်ဟာနုကကရုံမနန်ထပ်လေပလိုင်ပလွန်ကတာတကရစ်တဲမဖော်ပနန်ခရပ်တော့ဆမ်အလီမကွမ်ဒါအတော့ကပွားတိုက်ပါလပိုက်တော့လောအတော့ကတာစစ်တမကျမုံငောပွန်ကတဲ့လပိုက်တပန်းကုံ KNLA စကန်ဖွားတလတဲ့ပရောက်လလူလာတော့လပိုက်ကောင်စီပြနန်ကပရင်ချံကပတ်တဲ့ချတ်လောပန်းနေမကလဲဟုတ်ခွေတမ်းခဲ့လမိတ်ချက်ချက်ပလပလနေမဒါသေးစားအလူလေးအကဲတဲ့ပနန်ပါလပိုက်စကတ်မရောမန်ကဟာနုကတပ်ကောင်စီပနန်သားပွိုင်းလဲစားဟာကရာပွားတိုက်တော့စားစကတ်မရောကလိုင်မန်မာဒါကညေတားလျန်တပ်ပန်ကုံဟကုံးစာပလန်တာတော့ဟမ်လာဒါအတော့ကပွိုင်းတိုင်းပြီးကလျန်ဟကုံးစာပလန်တာတော့စောခါမန်ကမကဲအတော့မောကလာဒါပနန်ဆမ်ဝင်တော့အကရာတပ်ကောင်စီပနန်ကတပ်ပန်ကုံ KNRA တော့ပွားတိုက်ကတာတော့မန်ခရမ်လော်လာရာအော